Hello, my name is Mingalaba. Satamadan, the chat ready. A can go, Lumuye, the chaye, a pine lego, serotine to do, Lila Javame. Can help be a solution, Sierra, Doctor, Council, the Kutabi, Lila Yao, English, a legend, a pound, no, hobby, Ubama, Tajado, a legend, Dima, Natan, Koyangas, a pound, Tajan, I understand, chow pound. တော့တန်ရှေ့အတုံးတဲ့6ပေါင်ရှိတော့ထိုတန်ချောင်း၃ချောင်းဤစုစုပေါင်းအလေးချိန်ကိုရှာပါလို့ပြောတယ်။ကဲဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ကအလေးချိန်၃ခုကိုပေါင်းပြရမှာပေါ့။ဟုတ်ပြီနော်။ပေါင်းမယ်ဆိုရင်ကျွန်တော်ပထမဆုံးဘာလုပ်မလဲ။ယူနစ်တွေချပြီးတော့ရေးမယ်။တန်ရေးပေါင်ရေးဟုတ်ပြီနော်။ကဲဟုတ်ပြီအဲ့ဒါဆိုရင်တန်ရေးအောင်မှာဘယ်သူတွေရှိမလဲ။နှစ်တန်ဆိုတော့နှစ်တန်
ဟုတ်ပြီအဲ့ဒါဆိုရင်ဆရာတို့ဒီ2310နှစ်ပေါင်းကို2240နှစ်ပေါင်းထားတယ်လို့မြင်လို့ရတယ်ဟုတ်လား ဟုတ်ပြီ 2240 နှစ်ပေါင်းလိုက်ဆရာတို့2310နှစ်မရဘူးလားဟုတ်တယ်ဟုတ်ပြီအဲ့ဒါဆိုရင်ဆရာတို့က 2240 ပေါင်းဒီဘယ်နှစ်တန်နဲ့ညီလဲတန်တန်နဲ့ညီတယ်ဒါကြောင့်မို့လို့ 2312 ပေါင်းဒီတန်တန်82နှစ်ပေါင်းဖြစ်သွားမယ်ဒါတို့သိလို့ရလား ဟုတ်ပြီအဲ့ဒါဆိုရင်82နှစ်ပေါင်းကိုဆရာတို့ကပေါင်ရဲ့အောက်မှာရေးမယ်တစ်ကိုဆရာတို့တန်မှာသွားပြီးတော့ပေါင်မယ်ဒါဆိုရင်တစ်နှစ်တစ်နှစ်ပေါင်းတော့3နှစ်တစ်နှစ်ပေါင်းတော့4လေးနဲ့3နှစ်ပေါင်းတော့9ဟုတ်လားဟုတ်ပြီအဲ့ဒါဆိုရင်တန်ကြာ3ချောင်းရဲ့အလေးချိန်ဒီဘယ်လောက်ဖြစ်သွားမလဲ82နှစ်ပေါင်းဖြစ်ပါမယ်ရမယ်နော်ဒါဆိုရင်ဆရာတို့တွေနောက်ထပ်ဥပမာလေးဆက်ပြီးတ
ကျောင်းမီသွေးပုံမှာအလေးချိန်16.800တုံးကွာတာရှိတော့ကျောင်းမီသွေးကိုတုံးလိုက်တော့ကျောင်းမီသွေးမြေမြကြံတဲ့နေလို့မေးတယ်ခေဟုတ်ပြီဒါတို့သမီးတို့ဆရာတို့ကိုကျောင်းမီသွေးဘယ်လောက်ကြံလဲလို့မေးတာဖြစ်တဲ့အတွက်ကြောင့်ဆရာတို့ကျန်တဲ့ပမာဏကိုသိချင်စုစုပေါင်းတွေကတုံးလိုက်တဲ့ပမာဏကိုဘာလို့ပြင်မလဲဟုတ်တယ်နှုတ်ပြရမယ် ဟုတ်ပြီနော်ကဲဟုတ်ပြရတာဆိုလို့ရှိရင်ဆရာတို့ကကျန်တော့ကျောင်းမီသွေးကိုလိုချင်ရင်စုစုပေါင်းရှိတယ်25တန်း600တွေနှစ်ကွာတာတွေကတုံးလိုက်တဲ့16တန်း800တုံးကွာတာကိုနှုတ်ပေးမယ်ဟုတ်ပြီနော်ကဲဟုတ်ပြရတာဆိုရင်ဆရာတို့နှုတ်မယ်ဆိုရင်ဆရာတို့ပထမဆုံးဘာလုပ်မလဲယူနစ်တွေရေးမယ်ဟုတ်ပြီနော်ယူနစ်တွေကတန်ရဲ့100ရဲ့ကွာတာရဲ့ကဲဟုတ်ပြရတာဆိုရင်စုစုပေါင်းရှိတာက25တန်းဒါကြော
shop. Hendrik ke awma she kwata ye awma ga taw. Ke hou bi da so sia ru ri nou ya aw. Nou de kha ma sia ru ba ya ni sa nou mle. Kwata ha ni sa bi ro nou mle. Hou bi 203 nou mle. Sia ru nou lu ya la. Ma ya aw. Hou bi a da so yin sia ru she ga Hendrik ko tit chi me. Hou bi no. Hou bi tit chi lai de kha ma sia ru poun man chwe ni ga lo myo sia ru 30 tan bi ro ya ba ma la. Mayahu, the rest of the jet time, Yama. Hope you know. Tasu zero quarter and Henry got to a jaga. Lee quarter, the Henry. Hola, Raja Mulusiruga, the Henry, she laid a kama. Quadan in a simple yamle, Lee Yami. Hope you know. Hope you are so elated in a ballado. Chow, Chotia Nibido. Don't know me, blow yamle. Do. Hope you know. Hope you are a solution, zero Henry Maga, blow yale. Ah, gently. Hope you know. Nari anniversary, she go no me, no loyala. Hobby, no meow, no meow, the Yamu Serushiga, Dango, the Danchime. Hobby, the Danchi, the Gama Seru Bala Yamle, Nase Henry, the Tanu Bure de Jamulo, Seru, Nase Yame. Hobby no, Nase ye, Dimashi, and I, Suro, Nasene, Nga, Nazangarega, Shiku, no me, Hola, Nazangare Shiku, no Bala Yamle, Sakone, Yame. Hobby no, Kehobi, a resolution Seru Tama, Balawe, Genomle, Nasene, Lee Dame, Genome. Hobby no. Okay, hope you guys are doing well. Today, we're going to talk about something about the weather. We're going to talk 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 about the
ဟုတ်ပြီဒါတို့သမီးတို့ဥပမာလေးနေနားလည်ပြီဆိုလို့ရှိရင်ဒါတို့သမီးတို့ရဲ့ပုံလေးစာအုပ်စာပြနာ 129နှစ်မှာ၄ချိန်က 85 ပါဆိုရင်ဆရာတို့နံပါတ်2ရဲ့မိန်းကလေးကိုဖတ်ကြည့်အောင်နင်းနင်းဤကိုလေးချိန်သည်52ပေါင်တင်းတင်းဤကိုလေးချိန်သည်69ပေါင်ဝင်ဝင်ဤကိုလေးချိန်သည်62ပေါင်ဖြစ်၏ဒါဆိုရင်နံပါတ်ကားကြီးသူတို့သုံးဦးဤအလေးချိန်စုစုပေါင်းကိုရှာပါလို့ပြောတယ်ကဲဟုတ်ပြီအဲ့ဒါဆိုရင်ဆရာတို့အလေးချိန်စုစုပေါင်းကိုလိုချင်တာဖြစ်တဲ့အတွက်ကြောင့်မို့လို့3ရောက်ရဲ့ကိုလေးချိန်တွေကိုဆရာတို့ကပေါင်းပေးမယ်
ောင်ဝင်းဝင်းက83နှစ်ပေါင်ကဲဟုတ်ပြီဒါဆိုရင်ဆရာတို့ပေါင်းကြမယ်ပေါင်းတဲ့အခါမှာဆရာတို့ပထမဆုံးဘာလုပ်မလဲ unit တွေတက်မယ်ဟုတ်ပြီနော်73ရေပေါင်ရေကဲဟုတ်ပြီအဲ့တော့73ရေအောက်မှာ5ရေ6ရေ9ကဲရှိမယ်ပေါင်ရေအောက်မှာ5ရေ4ရေ2ကဲရှိမယ်ကဲဟုတ်ပြီဒါဆိုဆရာတို့ဘယ်ကစပေါင်မလဲပေါင်ကနေစပြီးတော့ပေါင်မယ်9နဲ့4နဲ့ပေါင်တော့9နဲ့2နဲ့ပေါင်တော့17ဟုတ်ပြီဒါဆိုဆရာတို့17ပေါင်ရပြီအဲ့တော့ပေါင်ကိုဆရာတို့73ဖွဲ့လို့ရမရကြည့်ရအောင်သူကဆရာတို့ဘယ်နှပေါင်ဆိုရင်17နဲ့ညီလေဟုတ်တယ်14ပေါင်ကို13ဒါဆိုဆရာတို့17ပေါင်ဆိုတော့13ပြည့်လားမပြည့်ဘူးမပြည့်တဲ့တော့ဆရာတို့ဒီတိုင်းပဲထားမယ်ဟုတ်ပြီနော်ကဲဟုတ်ပြီအဲ့ဒါဆိုဆရာတို့73ဘက်မှာပေါင်မယ်9နဲ့6နဲ့ပေါင်တော့17 17နဲ့9နဲ့ပေါင်တော့18ဒါဆိုလို့ရှိရင်ဆရာတို့3ယောက်ရဲ့အကိုလေးချင်းစုစုပေါင်းဒီဘယ်လောက်ဖြစ်သွားမလဲ18 13 17ပေါင်ဖြစ်သွားမယ်ဒါလည်းပဲเนาะဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့နံပါတ်ခါခွေးဆက်ပြီးတော့ကြည့်မယ်နံပါတ်ခါခွေးကတင်းတင်းဒီနင်းနင်းထက်ကိုလေးချိန်ပြီးများပိုတနည်းလို့မိတယ်ဟုတ်ပြီဒါဆိုရင်ဆရာတို့တင်းတင်းကပိုတဲ့ကိုလေးချိန်ကိုသိချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဆရာတို့ဘာလုပ်ပေးမလဲဟုတ်တယ်များတဲ့တင်းတင်းလေးကနေပြီးတော့နဲတဲ့နင်းနင်းရဲ့ကိုလေးချိန်ကိုနှုတ်ပေးမယ်ဒါမှသာပဲဆရာတို့ဘယ်လောက်ပိုလဲဆိုတာကိုသိရမှာဟုတ်ပြီเนาะကဲဟုတ်ပြီအဲ့ဒါဆိုရင်ဆရာတို့နှုတ်တဲ့အခါမှာပထမဆုံးဘာလုပ်မလဲunit တွေကိုအရင်ရေးမယ်73ပေါင်ဟုတ်ပြီနော်အဲ့တော့တင်းတင်းရဲ့ကိုလေးချင်းဒီ63 4ပေါင်နင်းနင်းရဲ့ကိုလေးချင်းဒီ53 5ပေါင်ဟုတ်ပြီဒါဆိုရင်ဆရာတို့ဘယ်ကစနှုတ်မလဲပေါင်ကနေပြီးတော့စနှုတ်မယ်ဟုတ်ပြီအဲ့ဒါဆိုနှုတ်ရအောင်4တဲ့5ကိုနှုတ်မယ်နှုတ်လို့ရလားမရဘူးမရရင်ဆရာတို့73မှာသွားပြီးတော့73ချင်းမယ်ဟုတ်ပြီ73ချင်းရင်ဆရာတို့ဘယ်လောက်ရမှာလဲဟုတ်တယ်14ပေါင်ရမှာဒါဆိုရင်14နဲ့4နဲ့ပေါင်တော့18 18တဲ့5ကိုနှုတ်လိုက်မယ်73ပေါင်ဟုတ်ပြီအဲ့ဒါဆိုရှင်းမှာကဘယ်လောက်ကျန်လဲ5ကျန်နေ5တဲ့5ကိုနှုတ်တော့3ညာဒါဆိုလို့ရှိရင်တင်းတင်းဒီနင်းနင်းထက်ပိုတဲ့ကိုလေးချိန်ဒီဘယ်နှပေါင်ဖြစ်သွားမလဲ73ပေါင်ဖြစ်သွားမယ်ရမယ်နော်ကဲဟုတ်ပြီဒါလေးရပြီဆိုရင်ဆရာတို့နံပါတ်ကားငယ်ကိုသွားပြီးတော့ကြည့်မယ်ဝင်းဝင်းနဲ့တင်းတင်းတို့ဤကိုအလေးချိန်နှစ်ခုခြားနာခြင်းကိုရှာပါလို့ပြောတယ်ဟုတ်ပြီခြားနာခြင်းဆိုတာဒီဒါတို့သမီးတို့ဆရာတို့ကိုနှုတ်ခိုင်းတာပါဟုတ်ပြီနော်ဘယ်တဲ့ကနှုတ်မလဲအများတဲ့ထဲကနေပြီးတော့နေတာကိုနှုတ်မယ်ဟုတ်ပြီဝင်းဝင်းက83နှစ်ပေါင်တင်းတင်းက63 4ပေါင်ဒါကြောင့်မလို့ဆရာတို့ဝင်းဝင်းနဲ့ကနေပြီးတော့တင်းတင်းရဲ့ကိုအလေးချိန်ကိုနှုတ်လိုက်မယ်ဟုတ်ပြီနော်ကဲဟုတ်ပြီအဲ့ဒါဆိုရင်ဆရာတို့ unit တွေရေးမယ်73ပေါင်စတုံးရအောင်မှာ9 6ပေါင်ရအောင်မှာ2 4ဟုတ်ပြီဘယ်ကနေစနှုတ်မလဲပေါင်ကနေပြီးတော့စနှုတ်မယ်ဟုတ်ပြီဒါဆိုနှုတ်ရအောင်2တဲ့4ကိုဆရာတို့နှုတ်လို့ရလားမရအောင်မရရတဲ့ကြောင့်ဆရာတို့ရှေ့ကစတုံးကနေပြီးတော့တက်စတုံးသွားချင်းမယ်တက်စတုံးသွားချင်းရင်ဆရာတို့ဘယ်နှပေါင်ရမှာလဲ14ပေါင်ရမှာဒါကြောင့်မလို့14နဲ့2နဲ့ပေါင်တော့16 16ထဲက4ကိုနှုတ်မယ်ဘယ်လောက်ရမလဲ12ဟုတ်ပြီဒါဆိုရင်ရှေ့ကစတုံးကိုနှုတ်ရအောင်6ထဲက6ကိုနှုတ်ရင်ဘယ်လောက်လဲ3ညာဒါကြောင့်မလို့ဆရာတို့တင်းတင်းနဲ့ sorry ဝင်းဝင်းနဲ့တင်းတင်းတို့ဤကိုလေးချင်းနဲ့ကိုခြားနာချင်းဒီဘယ်လောက်ဖြစ်သွားမလဲ12ပေါင်ဖြစ်သွားမယ်ဒါတော့သူတို့နားလည်မယ်နော်ကဲဟုတ်ပါပြီကဲဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့နံပါတ်လေးရဲ့မိန့်ခွန်းလေးဖတ်ကြည့်မယ်အဖေဤကိုလေးချင်းဒီ145ပေါင်တားဤကိုလေးချင်းဒီ95ပေါင်ဖြစ်အဖေဒီတားထက်ကိုလေးချင်းမိများပူတနည်းလို့မိတယ်ပူတော့လေးချင်းကို73ပေါင်ဖြင့်ပြပါလို့ပြောတယ်ကဲဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့အဖေကတားထက်ဘယ်လောက်ပူတယ်လဲသိချင်လို့ရှိရင်အဖေရဲ့ကိုလေးချင်းတွေကတားရဲ့ကိုလေးချင်းကိုမလုပ်ပေးမလဲနှုတ်ပေးလိုက်မယ်ဟုတ်ပြီနှုတ်လို့ရတဲ့ရလက်သည့်အဖေကပူတဲ့ကိုလေးချင်းဖြစ်သွားမယ်
Hobino. Okay, hobby at resolution zero. She jow, a pay college in Yaji, the Yalis and Gaba. Tai college in Yaji, goes and Gaba. Hobino, Razoe, a pay the data put all leasing or logime, data molo, the Yalis and Aria, goes and Gau, no me, Aria and Gau noto, Tonya, Salidia Kuno Dopalale, Raja molo, Gaze, pa. Hobby, Seruga, a payga. Tata, as a bong, coolizing, pure, pure, leging go, set on pound a piava, look at the young seruga, as a bongo, set on pome. Hobby, ponga, never said a set on dome, get on a jira, dora, pit the young seru palo pimle. Sabi me, hobby no, sabi me, seru di, as a bongo vanessa, salinessa, salina di sali, salina di necessi, salitoni, lizard ne, hobby, lizard is a seru, palau jimle, shit jimme, razo boni, yala, salad, tondi, Set on Pibido, a tree, shitty, pump shit on me. Hobino, Razojin Sero, don't set down, ship pump, Pimapo. Hobino, K. Hobby, Elemu Sero, Madobene, Sali, Nemako, Madau Solution, Sero, not at the Mudalu Yadi, and Abalulesu, Serangaze Pango. Hola, Sali Bangi, Quedilame, and Rasali Bangama, Serangade, Sali Bang, Quelide, Quelide Kama. ကျန်တဲ့ရှိသေးတယ်အဲ့ဒီကျန်တော့ဆယ်ရုပ်ကစလေးပေါင်ထပ်ပြီးတော့ခွဲကြည့်တယ်ဟုတ်ပြီတော့စလေးပေါင်ဆယ်ရုပ်ဘယ်နှကြိမ်ရောက်ခွဲကြည့်လိုက်လဲဆိုရင် 3 ကြိမ်ပါတယ်3 ကြိမ်ပါတယ်3ကြိမ်ပါတာဖြစ်တဲ့အကြောင်းမလို့33 Yabino, Hobiana so is a Dinilani Dome Swine, Talu, Yabare. Yehobi a resolution zero not a council kutwame, Taru Miruga, England Lege, a pound and no yata bisuro, Dika Sarudi, and Miao Asago, Dwame. Kewuma Ligia, the long elege in D, Lead and Townshia lead the ship on Chile. တလုံးဆယ်လုံးရဲ့၄ချိန်ကိုရှာပါလို့ပြောတယ်ဟုတ်ပြီသူကဆရာတို့ကိုတလုံးတန်ဖိုးကိုပေးထားတယ်ပေးထားပြီးတဲ့အခါမှာဆယ်လုံးရဲ့၄ချိန်ကိုရှာခိုင်းတယ်ဒါကြောင့်မလို့ဆရာတို့ကဘာလုပ်မလဲ 10,000 ပေါင်မှာက1,840ပေါင်ဟုတ်ပြီဆယ်လုံး၄ချိန်လိုချင်တာဖြစ်တဲ့အတွက်ကြောင့်10,000မြောင်ဘယ်ကနေစမြောင်မလဲပေါင်ကနေပြီးတော့စမြောင်မယ်ဟုတ်ပြီဒါဆိုရင် 1,840ပေါင်ဒီတရမ်းမှာရှိတယ်2,240ဆယ်ပေါင်ထားများနေတာဖြစ်တဲ့အတွက်ကြောင့်ဆယ်လို့ဒီတန်ဖွဲ့ပေးမယ်ဟုတ်ပြီနော်ဟုတ်ပြီအဲ့တော့ဒါဆိုရင်ဆယ်တော့တန်ဖွဲ့ရင်လည်းဆိုရင်ဘာနဲ့စားရမှာလဲ 1,000 ဆယ်ရုပ်ဘာနဲ့မြောက်ကြည့်မလဲ3 နဲ့မြောက်ကြည့်မယ်ဒါဆိုဆယ်ရုပ်ဘာလို့ရမလဲ6,900နဲ့20ရမယ်ဟုတ်လားကဲဟုတ်ပြီအဲ့ဒါဆိုလို့ရှင်ဆယ်ရုပ်ဘယ်လိုဆက်ကြည့်မလဲ၄တန်ဆိုလို့ရှင်ဆယ်ရုပ်ဘယ်လိုရမလဲ6,900ပေါင်ဟုတ်လားဟုတ်ပြီအဲ့တော့၄တန်ပြီးတဲ့အခါမှာဆယ်ရုတွေ9တန် 9,200ဆိုရင်ဆယ်ရုပ်ဘယ်လိုရမလဲဘာနဲ့မြောက်ကြည့်မလဲဟုတ်တယ် 9,200 အခုဒီဆယ်တို့ကတိုးလိုချင်တဲ့ဟာပြည့်ပြီလားမပြည့်သေးဘူးဒါကြောင့်မလို့ဆယ်တို့ကနောက်တစ်ခါဘာနဲ့ထပ်ပြီးတော့မြောက်ကြည့်မလဲ6နဲ့ထပ်ပြီးတော့မြောက်ကြည့်မယ်ဟုတ်လားဟုတ်ပြီအဲ့တော့ဆယ်တို့6နဲ့မြောက်လိုက်လို့ရှိရင်ဆယ်တို့ဘယ်လောက်ရမလဲဟုတ်တယ်1,560ပေါင်အဲ့ဒါဆိုရင်ဆယ်တို့လိုချင်တဲ့1,860ပေါင်ပြည့်ပြီလားမပြည့်သေးဘူးမပြည့်သေးတဲ့ကြောင့်ဆယ်တို့တွေ 8 တန်ကိုဆက်ပြီးတော့ရှာကြည့်မယ်8တန်ဆိုရင်1,920ပေါင်ဖြစ်မယ်ဟုတ်ပြီနောက်တစ်ခါ9တန်9,840ပေါင်ဖြစ်မယ်ဟုတ်ပြီ9တန်ဆိုရင်တော့ဆရာတို့ဘာဖြစ်သွားပြီလဲဆရာတို့လိုချင်တဲ့ပမာဏကိုများသွားပြီများသွားပြီဖြစ်တဲ့ကြောင့်ဆရာတို့8တန်အထိပဲယူလိုက်မယ်8တန်ဒီဘယ်လောက်လဲ1,840ပေါင်ဟုတ်ပြီအဲ့ဒါဆိုရင်ဆရာတို့ 1,880 ပေါင်ဖြစ်ဖို့အတွက်ဆိုရင်ဆရာတို့ဘယ်လောက်ထပ်ပြီးတော့ပေါင်ထည့်ပေးရအောင်မလဲ
ဟုတ်တာပေါ့ဆယ်တော့960ထပ်ပြီးတော့ပေါင်းပေးရအောင်မေဟုတ်ပြီနော်ကဲအဲ့ဒါဆိုလို့ရှိရင်1260ပေါင်းဒီ1960ပေါင်းနဲ့960ပေါင်းနဲ့960ပေါင်းနဲ့ပေါင်းချင်းနဲ့မတူလားတူတယ်ဟုတ်ပြီအဲ့ဒါဆိုရင်1260ပေါင်းဒီဘယ်နဲ့တန်းနဲ့ညီလဲ ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်960ပေါင်းကိုပေါင်းရအောင်မှာရေးမယ်8ကိုဆယ်တော့ကတန်အနေနဲ့မှတ်ထားမယ်မှတ်ထားပြီးတဲ့အခါမှာဆယ်တော့တန်နဲ့တကထပ်ပြီးတော့30နဲ့4နဲ့ကိုမြှောက်မယ်ဟုတ်လားတန်အောင်မှာရှိတဲ့4နဲ့ဆယ်တော့30လုံးဆယ်တော့30နဲ့ထပ်ပြီးတော့မြှောက်မယ်30လေး4ဆယ်40နဲ့ဆိုဆိုဆယ်တော့မှတ်ထားတဲ့ရှစ်နဲ့ပေါင်းတော့40နဲ့ရှစ်ဒါကြောင့်မလို့ဆယ်တော့ဘယ်လောက်ရသွ
Kéo bia ra sôi, xin được đón xe ôm vào đi để khu tòa nhà. Tông xe còn lại đó trong miền tây miền bắc, cá phiên tông xe là khó, anh nhìn miền khoe vui, để yêu đó đấy. Đã khó lấy biển miền lấy chơi miền miền, để tận này lo biểu đấy. Kéo bia ra sôi, tôi đi xe lo biển miền lấy chơi lo chơi là phải để trong xe lo đi sáp bia vào mày. Hợp bình đó. Sư sư bằng xe trong miền tây thì vẫn là đang lấy tông xe còn lại chơi, anh nào xe lo cả. Phần nào khâu tiền mà lấy tông xe là khâu tiền mà, ra trong lo xe lo đi tông xe còn lại đang ngồi đi tông xe nên lấy sáp mày. Hobby no, hobby ra rồi chuyện xe rồi đây chơi liền, tay đôi chân mình đều rồi chơi nhé. Tông xe khỏe đẹp ngủ, tông xe nên nè xa. Hobby ra rồi chuyện xe rồi cả, khảo sinh ấy chuẩn đi đều yên chí mè. Hobby ra rồi chuyện đâu cả, tông xe nên nè xa này cả mà. Anh chơi xa luôn nhà rồi chẳng xe rồi, chuyện chơi mè. Anh đi chuyện của xe rồi cả, bao phơi bị đó, xa xa mà chơi được chẳng mà xe rồi, khảo sinh mà đặt khai đấy, trai này bao này cũng chỉ cái lại mè. Hobby no, hobby trai ấy bao ấy, anh đó trai ông mà cả tông xe khỏe đẹp, bao mà chỉ đó tông nhà mè. Không bị tốn tiền này sao mày tốn tiền này trả lý tốn tiền này này tháo số bao chuyện mày ngã chuyện mày ở đâu mà giá là để sao lại trượt đi trượt chạy phía bà mày ông mà chuyện này ngã đi lên mày ngã chạy ở đâu ai ngã đang ngồi xe đi bao lâu mà lấy bao phải mày không biết nó không biết là số bao phải mày số đôi xin xe đôi xe mà bên nào bao xin lấy nên thằng này à lý giải bao xin này nãy giờ mình xe đôi đi ngã gỗ nên thằng này à lý giải này nhậu mày không biết nhậu này không mà ngã đâu nhà đi tàu nhà ngã lì lì nè xe ngã nè lì tổng nhà yến nên mang anh đi test xe sân nè nè yến trên mang anh đi test xe xe trẻ thà số bao giờ mày tết tao tết tháo nè nè yá yá mày anh tết tao tết tháo nè yá đi pháp chế tòa bì lấy bao chế tòa bì thà cho mình sẽ được bao khảo sẽ ông mà tòa bì đó bao lại mày hậu bì thà rồi tết tao tết tháo nè yá bao hậu bì thà rồi sẽ được tao sẽ nên sẽ biết được sao chị à rồi xia cái xe trẻ của sẽ được tao nè khăm hà lý huynh chị mày tao tao lý cô với lô mày yêu là dạ đấy hôm bữa là chồng mình sẽ được tông lý khăn mang mình quần chi áo tông tông là lý cháo tông tông lý cô đã rồi thì ở đây sẽ như thế nào bây giờ nó cô sẽ cháo cô nấu mày không biết nó cái hôm bữa là tôi sẽ được nấu lại áo nấu lại để khám bệnh lao dạ mình đấy để thế là cháo cô mình nấu này người ta sẽ chi lại đó sân này sân như thế là cháo cô nấu đó cháo hôm bữa sân thì đi đi chi lại là phải chơi là chẳng sao ai mà ta sẽ chơi mày ta sẽ để cô nấu đó hầu bị đa số ấy sẽ chào chuyện mày đa số ấy nào mà xí để tàu nhà cô xuôi trả lại đó thì nhà này chào xe hầu bị nó thì nhà này chào xe cái hầu bị đa số xe đồ tàu này khăn mang ali quên chi à tàu này quên chi mày xử lý gì sao được bao giờ mày tàu ngà lý sang ngà sẽ chào xe đồ xe đồ quên luôn mày nhà này không lá nhà này này đã cho mình xe đồ gì à ngà lý quên chi mày hầu bị ngà lý quên chi lại đó ngà này lý tất sẽ ngã đầu lịch sang ngã sang ngã này trên này bao nó sẽ chào hoặc là tây an này chào sẽ là số quan điểm phía tòa đấy nó lại được sẽ được lao yam lên tàu nhà hôm bữa là số nào mà tàu nhà nó lâu dài này thì để được chào sẽ được xe bị đó xe chả mẹ hôm bữa là số ấy tàu dân đi tàu nhà đi tàu nhà đã được lối xin sẽ được xa lại lao yam tòa mình lên tàu nhà ngã sẽ ở đi tàu ngã sẽ đi phải lên bao đi bao mai sẽ được đi phải lên trẻ đã cho mồ lô trẻ trẻ tàu nhà này ngã gì hậu là hậu bị đã cho mồ lô để cho nên hiện tại do mẹ cho mi đuôi tí trẻ trẻ tàu nhà ngã gì bảo phía tòa mẹ ta rồi mình nói lại là cái hậu bà bị cái hậu bị đã rồi sẽ được đặt ra ôm vào lấy chị mẹ ngã trẻ sẽ đâu hàng rồi sẽ cho bảo lý đó tại nhà cũ tại nhà chủ bị sẽ cho lý đâu sẽ đâu bảo lý đó tại cháu nhà biểu lộ lộ đó đại gia mong mình nhá gia mình đi được rồi cái hậu bị ở thằng số nhiên tôi cả xe rô gỗ ngã đèn xe đông hàng rồi xe sao bảo số biểu sư bảo trả mua bị thay đấy bị đấy khả mà tôi cả đại gia ngồi tôi đang đông mong xí đấy đại gia này lâu chuyện à thằng số bên này sao nhà mình lấy lỗ mì đấy hậu bị
အဲ့ဒါဆိုလို့ရှိရင်ဆရာတို့ကဘယ်နှချောင်းရလဲသိချင်လို့ရှိရင်32ပေါင်နဲ့48လိုက်မှာပေါ့ဟုတ်လား32လိုက်တဲ့အခါမှာဘယ်နှချောင်းဆိုတဲ့အဖြေကိုရလာလိမ့်မယ်ဟုတ်ပြီနော်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီမှာပြနေတာကယူနစ်တွေကမတူဘူးသူဒီ32ပေါင်နဲ့စာမှာဖြစ်တဲ့အတွက်ကြောင့်မလို့ဆရာတို့ကယူနစ်အားလုံးကိုပေါင်အနေနဲ့ပြောင်းထားမယ်ဟုတ်ပြီနော်ဒါကြောင့်မလို့ဆရာတို့က 6ပေါင်းလိုက်ရင်ဆရာတို့ဘယ်လောက်ရမလဲ ဆယ်ရက်ချောင်းနဲ့ပေါင်းတော့12ချောင်းရောက်82ပေါင်တော့ခွနှစ်ဒါဆိုဘယ်လောက်ရမလဲ1332ပေါင်ရမယ်ဟုတ်ပြီနော်ကဲဟုတ်ပြီအဲ့ဒါဆိုရင်ဆရာတို့ကယူနစ်အားလုံးကိုပေါင်ကိုပြောင်းသွားပြီစုစုပေါင်းတန်ဖိုးရပြီဆိုရင်ရှင်းရင်ဆရာတို့ဘာနဲ့စမလဲ32နဲ့စမယ်ဟုတ်ပြီနော်ကဲဟုတ်ပြီ32နဲ့စမယ်ဆိုတော့ဆရာတို့ဒီအဲ့ဒီမှာရှေ့ကကိန်းဒီ7နှစ်ဒါဆိုရှင်ဆရာတို့3နဲ့အလီ
to a two at a modi, Joe Valley, Tajam Zero, do a tally show me on Lime, Tony Wenjime. Hope it doesn't don't only go, hola, don't only go, don't only go, so that's your blown and no blown nomale, goes a go, no me, hola, the Anasa Chaudia goes a go go, no me. Hope it's a Chaudia go, no loyala. May I be a zero shield, teach you like me, the say your door, such a chop your dame. Hobby, say, I go no door, but I am late, quenny. Hobby, she maga zero babbage and omelet, set the bed and omelet, set it here, go no reply, I am late, ne, that's what you say, eh, quenny, hobby no. Okay, hobby, another quenny zero zero, quenny goes with me, ne, I quenny say, eh, quenny. That's what you say, don't let me, don't go lee. ແລະຊັ້ນນະຄົນນີ້ສະນັ້ນຊິເຮົາກວດດີຜິດນີ້ແດ່ຖ້າຊິນ້ອງກະຕົງແດ່ຖັດໄປແລ້ວອະລິນວິນຈີແມ່ສະນັ້ນຊິເຮົາກະນີ້ຫັ້ນຄົນນີ້ແທ້ຍາດວ່າໄດ້ແດ່ຈັ່ງບໍ່ຊິເຮົາກະຕະລີຊ່ອບປີບໍ່ຄັນມັນວິນຈີແມ່ເຮົາບີ້ອັນນັ້ນຊິເຮົາຫນ່ວຍຍາອໍຄົນນີ້ແທ້ 4ອູ້ຫນູດໍຕົງຄົນນີ້ແທ້ 6ອູ້ດໍ 3 3 4 3 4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 
Tarut minum nale la. Okay, hope abi. Okay, hope we resolution. Serial number. Counts leader ku tua ya. Myanmar lejeng ni, English lejeng satu aja. Hope we serial Myanmar lejeng ni ni serial bau tonggal le. Hope deh, bayi tau tonggal le. English lejeng ni ni serial bau tonggal le.
ပေါင်ကို၃ငယ်နေဒါကြောင့်မလို့ဆယ်တို့ကပိဒါနဲ့ပေါင်ရဲ့ဆက်သွယ်ချက်လို့လည်းပြောလို့ရတယ်။တပိဒါမှာ၃တသမ၆ပေါင်ရှိပါတယ်။ဒါတို့သမီးတို့တပိဒါမှာဘယ်နှပေါင်ရှိလဲ။၃တသမ၆ပေါင်။ကဲဟုတ်ပြီအဲ့ဒါဆိုရင်ဆယ်တို့ဥပမာလေးကြည့်အောင်။စပြည့်သီး50လေးပေါင်ဒီမြန်မာအလေးချိန်မြန်မြန်နဲ့ညီတယ်နီလို့ပြောတယ်။ဟုတ်ပြီအဲ့တော့သူကဆယ်တို့ကိုပေါင်ကိုပေးထားတယ်။ပေါင်
How day Rajam Lucerva, Tabanzo and Edwin Yasachi, Tazoe, Wango, 3.6 ne, Sami. Hola, Rajamulo, Tabandi, 1/3 by Sipetane, Yede. Hobiazo in Seruga, Tatama Bian Lucine, Anazo in Seru Agu, Tatama Tania Dulame, Tosene Chow. Agu Tania Dui, Seru Abomaleme, Tania Dulame, Tase. Hobino. Okay, Hobiazo Lucian Seru Tabandi, Palane, Yidamle. To say 10/36 paitane ji twa me hobi no okay hobi ara so yin sero khu lu jin na ga sapye di 54 paung sa o lu jin na hobi no ara jaung lo sero ga sapye di 54 paung lu jin lo shi yin da paung ma shi de 10/36 paita ko ba ne myaw 54 ne myaw me ho la da so lo shi yin 10/36 × 54 hobi ara so yin sero ba ne che lu ya le How day zero session ne chilu yare. Aga bainshi u zero ga session na li doze chao. Aboa ngaze li gu session tong li ngaze ne li lu jin lai me. Ta suyin bainwi ma ga tase ye tong ye so tase tong li doze. Bainshi ma ga ne ta suyin zero ga doze u ba ne saam le. Ne ne saam me. Ta jam lu ne sa nga li doze. Ta suyin shi pena baita le. Sa nga baita. Ta jam lu ngaze li bong shi de sa bie di di. Miama li jin ne suyin sa nga baita shi ba re. Ta ru dimi lu na le me no. Okay, hope Bobby. Okay, hope you are happy to be so in Sierra. English Alaya Dining Sure, not a council in Uchime. Okay, hope you are the middle, Sierra. English Alaya Dining Kama, Seruga, Lamari, Pedi, Kaiti, Tanjuri, Paloni, Mining, don't be below, Timari. Hope you know. Hope you are a unity, Sierra, Adomia, unity of Shede, Tazlushin, Sierra, the rest of the Jadego, Titavo, Lubari. Hope you know. Okay, hope you are so in Sierra to do Sedo Jagri Giao, Sena Lama, Tabi, Tombi, Takai, Nasset Nakai, Tatanju, Sedanju, Tapalo, Shipalo, Tamai. Hope you know. Okay, hope you are so in Sierra to help Yamibo Giao, Sena Lama, Tabi, Tombi, Takai, Nasset Nakai, Tatanju, Sedanju, Tapalo, Shipalo, Tamai. That was the middle Yamino. Okay, hope you are so in Sierra to go. နောက်တဲ့ဆက်သွယ်ချက်လေးထပ်ပြီးတော့ကြည့်မယ်ဆယ်ရုကတခိုင်းမှာ 92 ရှစ်ဆက်ပြီကဲဟုတ်ပြီဒါဆိုဆရာတို့ပြန်ပြီးပြောကြည့်အောင်တကိုင်း32မှာတဖာလုံး220ကိုင်းတမိုင်1980ကိုင်းတမိုင်9720ပြီဒါတို့သမီးတို့ရမယ်နော်ကဲဟုတ်ပါပြီကဲဟုတ်ပြီဒါတို့သမီးတို့ဒီဆက်သွယ်ချက်လေးရပြီဆိုရင်တို့တွေဥပမာလေးတွားကြည့်အောင်3မိုင်ကို မိုင်ဖာလုံတန်ကျိုးဂိုက်ပေအထိအစစ်စင်ဖွဲ့ပါလို့ပြောတယ်။ကဲဟုတ်ပြီ။ဒါဆိုလို့ရှိရင်စီရိုနောက်ဆုံးအဆင့်ဒီပဲအထိဖွဲ့ရမှာလေ။ပေအထိဖွဲ့သွားရမှာ။ဟုတ်ပြီနော်။ကဲဟုတ်ပြီအဲ့ဒါဆိုရင်စီရိုတွေယူနစ်တွေပထမဆုံးစရိုက်ရင်မိုင်ဖာလုံတန်ကျိုးဂိုက်ပေဟုတ်ပြီမိုင်အောင်မှာ 3 ကျန်ရတဲ့တော့မရှိရတဲ့ကြောင့်မလို့ဆရာတို့တုံညာပဲရေးမယ်။ကဲဟုတ်ပြီအဲ့ဒါဆိုရင်မိုင်ကနေဖာလုံကိုပြောင်းမယ်။ဘယ်သူကကြီးတာလဲ။မိုင်ကကြီးတာဒါကြောင့်မလို့ကြီးတာအနေငယ်တာသွားရင်ဘာလို့မလဲ။ညှောက်မယ်။ဟုတ်ပြီအဲ့ဒါဆိုဆရာတို့ဘာနဲ့ညှောက်မလဲစဉ်းစားမယ်။8ဖာလုံ ပါလုံဖြစ်သွားပြီ။ဟုတ်ပြီဖာလုံဖြစ်သွားပြီဆိုရင်ဆရာတို့ဖာလုံရဲ့အောက်ကတန်ဖိုးနဲ့သွားပြီးတော့ပေါင်းမယ်။တုံညာနဲ့20လေးနဲ့ပေါင်းတော့20နဲ့4။ဟုတ်ပြီဖာလုံရပြီဆိုရင်ဆရာတို့ဘာဆက်ပြောင်းမလဲ။တန်ကျိုးကိုဆက်ပြီးတော့ပြောင်းမယ်။ဟုတ်ပြီဒါဆိုလို့ရှိရင်ဖာလုံနဲ့တန်ကျိုးမှာဖာလုံကကြီးတာဖြစ်တဲ့အတွက်ကြောင့်မို့လို့ကြီးတာအနေငယ်တာသွားရင်ဘာလုပ်ပေးမလဲ။မ
เซตันจูจะพาลงลงไปเรื่อยๆจะพาเนี่ยเหมียวแต่เซเนี่ยเหมียวแต่เซเนี่ยเหมียวเมื่อเซลีเซลีเนี่ยเนี่ยลีเซเนี่ยลีเซตันจูผิดตัวไหมเอาไปเนาะแกเอาไปตันจูยาไปส่วนยังตันจูเอากระดาษมาตรงนี้เนี่ยตัวเปล่าไหมเนี่ยลีเซเอาไปตันจูยาไปตันจูยาไปส่วนเสร็จแล้วภาษาพูดมาเลยไก่พูดไหมเอาไปไก่พูดไหมถ้าสมมติเช่นตันจูตีจีรับเช่นเดียวกันเจ้าเหมียวมาลาซามาละเอาเดี๋ยวเหมียวไปไหมเอาไปบ้านเนี่ยเหมียวมาเลย นั่นเส้นนักไก่แต่ตอนจูเลยไปเรื่อยๆเจ้านั่นเส้นนี่เนี่ยเหมียวเมย์เขาไปทำเสร็จแล้วเหมียวเมย์นั่นเส้นนี่เนี่ยเนี่ยลีเซนเนี่ยเหมียวไล่เมย์ส่วนใหญ่ใช้รูปแบบยามเลยงาเราเนี่ยเสียเสกไก่ยาตัวเมย์เขาไปเนาะเขาไปยาลาลาไก่พี่เรื่อยๆจะเอาหมดเลยไก่เอามาชี้เรื่อยๆตามวันเนี่ยตัวเปล่าเมย์งาเราเนี่ยเสียเสกเขาไปไก่ยาไปส่วนใหญ่ใช้รูปแบบเสียเปล่าเมย์ไปเสียเปล่าเมย์เขาไปทำเสร็จแล้วเสียงไก่ตีจีรับพี่เ
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
ဆိုရင် 0.2 ဥပမာလေးဆက်ပြီးတော့ကြည့်မယ် 9329 ဘီကိုဘီကိုင်းတန်ကျို ဖာလုံးမိုင်းအထိအစစ်စစ်ဖွဲပါလို့ပြောတယ်။ကဲဟုတ်ပြီ။အဲ့တော့ဒီဥပမာလေးဒီစောစောကဥပမာလေးရဲ့ပြောင်းပြန်ဖြစ်မယ်။စောစောကကြတော့မိုင်းကိုပေးပြီးတော့ဆရာတို့ကိုပေးအထိအစစ်စစ်ဖွဲခိုင်းတယ်။အခုဒီမှာကကြတော့ပေကိုပေးပြီးတော့မိုင်းအထိအစစ်စစ်ဖွဲခိုင်းတယ်။စောစောမှာတော့ကဆရာတို့ကကြီးတာကနေပြီးတော့ငယ်တာကိုသွားတာဖြစ်တဲ့ကြောင့်ဆရာတို့ဘာလို့လုပ်ခဲ့လဲ။မြောက်ခဲ့တယ်။အခ
ဟုတ်တယ်ไก่ပြောင်းမယ်ဟုတ်ပြီဒါဆိုရင်3ပေတကိုင်းလိုပြောတာဖြစ်တယ်ကြောင့်ဆရာတို့ဘာနဲ့စားမလဲ3နဲ့စားမယ်ဟုတ်ပြီဒါဆိုစားကြည့်ရအောင်3တက်လီ3နှစ်ကျွဲ့မယ်20နဲ့3 3ခုနှစ်လီ20နဲ့7 22ဆိုဘယ်လောက်ကျွဲ့မလဲနှစ်ကျွဲ့မယ်20နဲ့20နဲ့ဆိုရင် 1846ဟုတ်ပြီစာလက်ဘယ်လောက်ရမလဲ1986ရောက်ခွန်းနှစ်ဆယ်နဲ့6ဟုတ်ပြီစာလက်အနေနဲ့ရလာတာဒီဂိုက်တန်မိုးပါဒါကြောင့်မလို့1986ရောက်ခွန်းနှစ်ဆယ်နဲ့6ဂိုက်ဆရာတို့အကျွင်းဘယ်လောက်ကျွင်းလဲ1ကျွင်းနေဟုတ်ပြီအဲ့ဒီ1ကျွင်းနာလေးဒီပေကနေကျွင်းနာဖြစ်တဲ့အတွက်ကြောင့်မလို့ပေဖြစ်ပါမယ်ဒါကြောင့်မလို့1986ချောက်ဂိုက်အပေါင်း10ပေဖြစ်သွားမယ်ဟုတ်ပြီနော်ဟုတ်ပြီအဲ့
guide တတန် ကျိုး လို့ ပြောတာ ဖြစ်တဲ့ အတွက် ကြောင့် မလို့ ဆရာတို့ ဘာ နဲ့ စားမ လဲ 22 နဲ့ စားမယ် ဟုတ် ပြီ 22 နဲ့ စားရအောင် အဲ့တော့ 18 ကို ဆရာတို့က 22 ဝင် လို့ ရလား မရဘူး မရတဲ့ အတွက် ကြောင့် မလို့ ဆရာတို့က 189 ကို ဝင်မယ် ဟုတ် ပြီ နော် 189 ကို ဆရာတို့က 22 8 လီ ဝင် ကြည့်မယ် ဟုတ်လား 22 8 လီ ဝင် ကြည့်မယ် ဆိုရင် 8 လီ 16 6 ရေ 10 မှ 8 လီ 16 ဆိုတော့ 18 ဟုတ်လား 186 ဟုတ်လား 186 ဆိုတော့ ဆရာတို့ ဘယ်လောက် ကျွင်းမလဲ တိကျွင်းမယ် တိကျွင်းလိုက်တော့ ဆရာတို့ 6 ကိုဆွဲချမယ် 16 ဟုတ်ပြီ 16 ကို ဆရာတို့ 22 နဲ့ အလီ ဝင်လို့ ရလား မရဘူး ဒါကြောင့် မလို့ ဆရာတို့က 22 3ညလီ ပဲ ဝင်မယ် ဟုတ်ပြီ အဲ့ဒါ ဆိုရင် ဆရာတို့ ဘယ်လောက် ကျွင်းမလဲ 16 ကျွင်းမယ် ဟုတ်ပြီ အဲ့ဒါ ဆိုရင် ဆရာတို့ စားလက် ဘယ်လောက် လဲ စားလက်သည် 80 ဟုတ်ပြီ ရလာတဲ့ စားလက် 80 သည် တန်ကျိုး ဖြစ်ပါမယ် အကျွင်း 16 သည် ဂိုက် ဖြစ်ပါမယ် ရမယ်နော် ဒါဆိုရင် ဆရာတို့ ဒီအဆင့်မှာက 80 တန်ကျိုး 16 ဂိုက် ဖြစ်သွားမယ် ဟုတ်ပြီ ဒါဆို ဆရာတို့ တန်ကျိုး ရပြီ ဆိုရင် ဘာ ဆက်ဖွဲ့မလဲ ဖာလုံး ဆက်ဖွဲ့မယ် ဟုတ်လား ဟုတ်ပြီ အဲ့ဒါဆိုလို့ရှိရင် သူ့ရဲ့ ဆက်သွဲချက်ဒီ 10 တန်ကျိုး 1 ဖာလုံး လို့ ပြောတာ ဖြစ်တဲ့ ကြောင့် ဆရာတို့ ဘာ နဲ့ စားမလဲ 30 နဲ့ စားမယ် ဟုတ်ပြီ 30 နဲ့ စားတဲ့ အခါမှာ 30 8 လီ 80 ဟုတ်ပြီ အဲ့ဒါဆို စားလက် ဘယ်လောက် ရမလဲ 8 အကျွင်း ကကြတော့ 3 ညဒါကြောင့် မလို့ ဆရာတို့ စားလက် 8 ဒီ ဘာ ဖြစ်မလဲ ဖာလုံး ဖြစ်မယ် အကျွင်း 3 ညဒီ တန်ကျိုး ပေါ့ ဟုတ်ပြီ နော် ဒါကြောင့် မလို့ ဆရာတို့ ဒီ အဆင့်မှာ ဘာ ဖြစ်သွားမလဲ 8 ဖာလုံး 3 ညတန်ကျိုး တနည်း ပြပြောမယ် ဆိုရင် တန်ကျိုး မရှိတော့ဘူး ဟုတ်ပြီ နော် ကဲ ဟုတ်ပြီ အဲ့ဒါဆိုရင် ဖာလုံး ရပြီ ဆိုရင် ဆရာတို့ ဘာ ဆက်ဖွဲ့မလဲ မိုင်း ဆက်ဖွဲ့မယ် ဟုတ်ပြီ သူ့ရဲ့ ဆက်သွဲချက်ကလေး ပြောပါအောင် 8 ဖာလုံး 10 မိုင်း ဒါကြောင့် မလို့ ဘာ နဲ့ စားမယ် 8 နဲ့ စားမယ် ဟုတ်ပြီ စားကြည့်မယ် 8 တက်လိ 8 စားလက် ဘယ်လောက် ရလဲ 10 ဟုတ်ပြီ သူ့ နှုတ်လိုက်မယ် ဆိုရင် အကျွင်း ဘယ်လောက် ရမလဲ 3 ည ဒါဆိုရင် ရလာတဲ့ စားလက်သည် 10 မိုင် ဖြစ်ပါမယ် ဟုတ်ပြီ နော် အဲ့တော့ အကျွင်း 3 ည ဆိုတော့ ဆရာတို့ ဖာလုံး မရှိတော့ ဘော့ ဟုတ်ပြီ နော် ဒါဆိုရင် ဆရာတို့ အဖြေ ဘယ်လောက် ရမလဲ 10 မိုင်း 16 ဂိုက်
Jabi, Pietame, Taro de Mino Nalela. Kehobabi. Kehobi Taro de Miro, Dumali Nalevi Suin, Taro de Mire Ponesao, Samanadia Nazane Chama, Leging, 9.6 Shibare, Adima Zero, Trabosali, Chagu Shibare, Adi Trabosali Digo, Taro de Miro Ema, Ainzani, Leging Eviba, Namirashi Siago Pomelele Milo Yabare, Ainzari Goro, Pomelo Biba. Hobi no? ကျေးဟောပြီးသားတို့သမီးတို့ဒီသဘောတဘာပါလေးတွေနားလည်ပြီးဆိုရင်ဒီနေ့သင်ခန်းစာကိုဆရာဒီမှာပဲရလိုက်ပါတော့မယ်ကျွန်တော်တို့ရဲ့နောက်ထပ်ဗီဒီယိုအသစ်တစ်ခုမှပြန်ပြီးတော့တွေ့ဆုံကြပါမယ်သားတို့သမီးတို့အားလုံးပဲတက်တာပါ